တဲ့အရာကတော့ပေါ့နော်ရှင်တန်တော်မျောလင့်ခြင်းကျွန်တော်တို့မှာမျောလင့်ခြင်းနေရှိကြတယ်ပေါ့နော်ဒါမဲ့တခါတည်းကဘယ်လိုဖြစ်လဲဆိုတော့မျောလင့်ခြင်းကုံဆုံးသွားတယ်မျောလင့်ရတာကြာတဲ့အခါမှာဆက်မမျောလင့်ခြင်းတော့တဲ့သဘောတွေရင်ဆိုင်ရတတ်တယ်ကြာလာတဲ့အခါမှာပေါ့နော်တခါလေးဒါမဲ့ဘုရားရဲ့အချိန်ကကျွန်တော်တို့တွေဘရောမှာနောက်မကြလာတော့အမှန်ပဲဖျားနာမှာဘုံချီပါစေ။ကျောပါစင်တဲ့တဦးစီတယောက်စီတိုင်းအတွက်မျောလင့်နေတဲ့အရာတွေရှိတတ်တယ်။မိသားစုအတွက်မျောလင့်နေတဲ့အရာတွေရှိတတ်တယ်။တိုင်းနိုင်ငံအတွက်ကျွန်တော်မျောလင့်တောင်းတနေတဲ့အရာတွေရှိကြတယ်။အားလုံးမှာမျောလင့်ခြင်းနဲ့ကျွန်တော်တို့အသက်ရှင်နေကြတာကိုအဲ့တော့ဝေကြီးကိစ္စလားပြောင်းလဲစကပ်ဖို့ကိစ္စလားစာဒီအဖြစ်မော်တော့တယောက်နဲ့တယောက်အကြောင်းအရာတွေမတူပေမဲ့ရောက်စီတိုင်းမှာမျောလင့်မှုအမျိုးမျိုးရှိတယ်။ဘဝအတ္တကိုဒီတိုင်းကြီးမကုံဆုံးခြင်းဘူး။စိတ်နှလုံးသားအလိုဆန္ဒတွေပြည့်ပြီးမှဘဝအတ္တကိုကြော်ဖြတ်ခြင်းကြတာပေါ့နော်။ဒီခါမှာကျတို့ဘုသူကိုမျောလင့်လဲဆိုတော့ထာဝရဘုရားကိုကျတို့မျောလင့်ကြတာဖြစ်တယ်။ထာဝရဘုရားကိုမျောလင့်ခြင်းအမှုခါအကောင်းဆုံးသောအရာဖြစ်တယ်။ဒါကြောင့်ဂရိနန်နဲ့ကျွန်တော်အားပေးခြင်းနဲ့တခါလေဆူတောင်းနေပေမဲ့မျောလင့်နေပေမဲ့ကိုရှိမရောက်လာသေးဘူးကိုမခံစားရသေးဘူးမဖြစ်လာသေးဘူးမမြင်တွေ့ရသေးဘူးအဲ့ဒီခါမှာကျွန်တော်တို့လက်မလျှော့လိုက်ပါနဲ့စိတ်ဓာတ်မကျလိုက်ပါနဲ့အရှုံးမပေးလိုက်ပါနဲ့အဆုံးထိမျောလင့်ခွင့်ရှိတယ်ဟာလေလုယာကျောင်းမျောလင့်တာတခြားလူကိုမျောလင့်နေတာမှမဟုတ်တာထာဝရဘုရားကိုမျောလင့်နေတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့မျောလင့်ခြင်းရှင်ပန်နေဖို့ဖျားရှင်ကောင်းချီးပေးပါစေ။အတိတ်တော့မျောလင့်ခြင်းနေကျောင်းရဲ့အဖက်တာမှာရယူပိုင်ဆိုင်နေဖို့ဖရာသခင်အထူးပဲကောင်းချီးပေးပါစေ။အတိတ်တော့မျောလင့်ခြင်းတဲ့မှာဖဖျားရှင်ကအလုံးလုံးမှာဖြစ်တယ်။ဒါကြောင့်လွန်ခဲ့တဲ့ဘယ်နှစ်ကဆိုတဲ့အရာဒီပေါ့နော်။မျောလင့်ခြင်းမကုံဆုံးပါနဲ့။အာဗရာဟံကတိတော်ကြီးကြီးခံစားရတာနော်ဒါပေမဲ့အာဗြဟံမျောလင့်ရင်လည်းသူ့ဘဝတတကုံဆုံးသွားတယ်ဣဇက်အာဗြဟံကိုပြီးထားတဲ့ကတိကိုဆက်ပြီးမျောလင့်ရတယ်ဣဇက်ပြီးသွားတယ်ယာကုပ်ဆက်မျောလင့်ရတယ်ပြောမယ်ဆိုဟိုဂျွန်ခံရတာတော့မှနှစ်400ကျော်ဧဂုတ်တုပြည်မှာဂျွန်ခံရသေးတယ်အမျိုးຫນွယ်ကြီးပြီးလွတ်လာပြီးနောက်ပိုင်းကျမှဟိုးအာဗြဟံရဲ့ကတိတော်ကဒီမှာလာပြည့်စုံတယ်။ကျွန်ပြောချင်တာကမျောလင့်ခြင်းကအမြဲတမ်းရှင်သန်နေရမယ်။ကျွန်မျောလင့်ခြင်းကိုယုံကြည်ပြီးတော့မှဆက်လက်လက်ဆင့်ကမ်းနေဖို့ဖြစ်တယ်။အာမင်။ကျွန်တော်ကလူဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကလောတာပေါ့နော်။ချက်ချင်းဝုန်တိုင်းဆိုချက်ချင်းရယူခြင်းနဲ့ချက်ချင်းခံစားခြင်းနဲ့ချက်ချင်းဖြစ်ခြင်းနဲ့ဖခင်ကတော့သူ့အချိန်နဲ့သူ့အလုပ်လုပ်နေတာဖြစ်တယ်ပေါ့နော်။သူ God timing လို့ခေါ်တယ်ပေါ့နော်။ဖခင်ရဲ့ timing ရှိတယ်။ကျောင်း timing နဲ့မှမဟုတ်ဘူး။ဒါကြောင့်မလို့ဖခင်ကသူ့အချိန်မှာသူကျွန်တော်ကိုအကောင်းဆုံးယေရှုပြုတဲ့ထာဝရဖခင်သခင်ဖြစ်တော်ကြောင့်ပေါ့နော်ကျွန်တော်ရဲ့မျောလင့်ခြင်းဘတော်မှမကုန်ခန်းဘူးစိတ်ဓာတ်မကျသွားဘူးမယက်သွားဘူးအားပေးချင်တာပါ28ခုမြောက်တော့စာလံကျမ်းစာလံ28နော်စာလံ29ဒီမှာကျွန်တော်အားပေးကျင်းနေပေါ့နော်ဖျားရှင်ကအရန်ကောင်းမြတ်တဲ့ထာဝရဖျားသခင်ဟုတ်တယ်ကျွန်တော်အားလုံးရဲ့အတ္တတာကိုအမြဲတမ်းကြည့်ရှုပြုစုမဆပီးတဲ့ဖျားသခင်ဖြစ်တဲ့အငယ်73 74ဖြစ်ပါတယ်28ခုမြောက်သောစာလံကျမ်းအပိုက်ငယ်73 74အကယ်စင်စစ်အသက်ရှင်သောသူတို့ဤနေရာတွင်ထာဝရဖျားဤယေရှုတော်ကိုငါတွေ့မြင်မိဟုယုံမှတ်ဆွမ်းလန်းခြင်းရှိ၏ဒါငယ်73ယုံကြည်ခြင်းဆက်လက်ရှင်သန်နေတာယုံမှတ်ဆွမ်းလန်းနေပါလေအကယ်စင်စက်အသက်ရှင်သောသူတို့ဤနေရာတွင်ဒါကြောင့်ဖခင်ကိုထိပ်ပြည့်တဲ့နေရာမှာကျောင်းရဲ့အတွင်းသက်ခေါ်တာပေါ့နော်ဝိညာဉ်သက်ကအမြဲတမ်းရှင်သန်နေဖို့ဖြစ်တယ်ဖခင်နဲ့အဆက်အသွယ်မရှိတော့ဘူးမမျော်လင့်တော့ဘူးစုမတောင်းဘူးဆိုရင်ကျောင်းတို့အဲ့ဒါအတွင်းသက်ကအာနေသွားတာလို့သိသွားတာလို့ဖြစ်တယ်။ဆက်မျောလင့်နေဖို့ဖြစ်တယ်။ဆက်ပြီးဖျားကိုတောင်းတနေဖို့ဖြစ်တယ်။အဲ့ဒီအသက်ရှင်သောသူတို့ရဲ့နေရာတွင
Tao rapia Jesu dogu nga tui miemi hu yom ma swalan jen shi. Amen. Da chok chino api chene. Tling ye atata dama nama dit payaya Jesu dogu. Tui gu tui ali melu. Amena yom ma swalan ne se shiba. Tui le tui avali me piashe nama ta yi bong chi basi. Makan chow basi. Say that much out one. Say my beard one. Let me show the one. Thima ba. Swellama. Attention, no three near the tower of Jesus Dogu. Nga twit me. So that I number two. Go your life, Tim. A better dema. Paya Jesus Dogu to me. Bale Jesus Dog. Tamila imono. Jesus Dosura. Joru matana in a yama. When yaw pido mat. That's one I see there. ကျွန်တော်တို့အားဖြင့်မဖြစ်နိုင်တဲ့အရာတွေမှာအဲ့ဒီကျေးဇူးတော်ဆိုတာရောက်လာရင်အကုန်ဖြစ်သွားတာကိုယ်အားဖြင့်ဘယ်လိုမှမခံစားနိုင်တဲ့အရာတွေမှာကျေးဇူးတော်ဆိုတာဝင်လာရင်ခံစားနိုင်သွားတယ်ဒါကြောင့်အဲ့ဒီကျေးဇူးတော်ကိုကျွန်တော်တို့မြင်တွေ့ရမယ်ဖျားနာမှာဘုန်းကြီးပါစေမိသားစုထဲမှာဝန်ခံလိုက်ပါငါမိသားစုထဲမှာအာမင်ဖခင်ယေရှုတော်ကိုငါတွေ့ကိုတွေ့မြင်ရလိမ့်မယ်လို့ ဝန်ခံနိုင်မှုဖျားရှင်ကောင်းကြီးပေးပါစေကျွေးကြော်နိုင်မှုဖျားရှင်ကောင်းကြီးပေးပါစေငါရဲ့အိမ်တော်မိသားစုထဲမှာဖျားရဲ့ကြီးစုတော်ကိုတွေ့ရလိမ့်မယ်ဆက်ပြီးဖျားကိုမျှော်လင့်ပါဆက်ပြီးယုံကြည်ခြင်းကိုရှင်သန်ခွင့်ပေးပါဆက်ပြီးမျှော်လင့်ခြင်းအရာမှာရှင်သန်ခြင်းနေရှိပါစေဖျားသခင်ကိုဆုတောင်းထားတဲ့အရာအားလုံးသင်ရဲ့မိသားစုထဲမှာမြင်တွေ့မယ် သင်ရဲ့လုပ်ငန်းထဲမှာတခါတည်းအမျိုးမျိုးခက်ခဲရှိတယ်။ဖိနေမှုတွေရှိနိုင်တယ်။အမြင်မကြည်မှုတွေရှိနိုင်တယ်။ချေထိုးမှုတွေရှိနိုင်တယ်။ကိုယ်ကိုလဲပြိုစေခြင်းတဲ့သူတွေအမျိုးမျိုးရှိနိုင်တယ်။စိတ်ဓာတ်မကျနဲ့။ဘုရားကိုမျှော်လင့်ခြင်းဆက်လက်ရှင်သန်ပါစေ။သင်ရဲ့လုပ်ငန်းခွင်ထဲမှာကိုမတတ်နိုင်ပေမဲ့တတ်ဆွမ်းနိုင်တဲ့ဘုရားရဲ့ကျေးဇူးတော်ကို မြင်တွေ့ရပါလိမ့်မယ်ဖျားနာမှာဘုန်းကြီးပါစေအဲ့ဒီကျေးဇူးတော်အားဖြင့်အရာရာအစဉ်ပြေသွားလိမ့်မယ်ဒီတိုင်းပဲတယောက်တယောက်ကြောင့်မတူညီတဲ့ကဏ္ဍတွေအမျိုးမျိုးရှိတယ်လူမှုရေးကိစ္စတွေကျမ်းမာရေးကိစ္စတွေစီးပွားရေးကိစ္စတွေပညာရေးကိစ္စတွေအိမ်တော်ရေးကိစ္စတွေဟိုပြောမယ်ဆိုလူလောကမှာကိစ္စအမျိုးမျိုးရှိတယ်အဲ့ဒီအရာတွေအတွက်တစ်ခါတည်းကျွန်တော်ကြီးအပ္ပတ္တမှာ လက်မြောက်အရှုံးပေးနေတော့တူလားဆုမတောင်းမဲ့မိတော်မိသွားပြီလားတော်ပြီဆက်ပြီးမျောလင့်မနေတော့ပါဘူးဖျားရှင်ပေးခြင်းလဲပေးမပေးခြင်းလဲနေဆိုပြီးကျွန်တော်တို့ကမျောလင့်ခြင်းအားနေသွားပြီလားအာမနေပါစေနဲ့မျောလင့်ခြင်းကိုဆက်လက်ရှင်သန်ခွင့်ပေးပါကျွန်တော်ထဲမှာဟာလေလုယာဆက်လက်ပြီးမျောလင့်ပါထာဝရဖျားကိုမျောလင့်တာပဲဆက်မျောလင့်ပါထိုဖျားသခင်အားဖြင့်သင်မျောလင့်ထားတဲ့အရာ တင်တောင်းထားတဲ့အရာတင်ခံစားကြခံစားခြင်းနဲ့အရာ၌တခင်ဖရာရဲ့အကြီးစုတော်ကိုတွေ့ကိုတွေ့မြင်ရလိမ့်မယ်ယုံမှတ်စွဲလန်းတဲ့စိတ်နဲ့အမြဲတမ်းယက်တည်နိုင်မှုဖျားရှင်ကောင်းချီးပေးပါစေအငယ်၁၄မှာထာဝရဖရာကိုမျှော်လင့်လို့ဟုတ်နော်အားနေသလားမျှော်လင့်ခြင်းရာမှာအားနေသွားသလားကျမ်းစာကသတ်ပြီးအားပေးတယ် ထာဝရဖျားကိုမျှော်လင့်လို့ဟေရှာ၄၀ထာဝရဖျားကိုမျှော်လင့်တော်သူတို့မူကအားပြကြလိမ့်မယ်ဟာလေလုယာသင်အားနေနေပြီလားမျှော်လင့်ခြင်းရာအတွက်အားနေနေဆက်မျှော်လင့်လိုက်ပါထာဝရဖျားကိုမျှော်လင့်လိုက်ပါသင်ကိစ္စအဝဝအတွက်ဖျားကိုဆက်မျှော်လင့်လိုက်ပါအားပြလာလိမ့်မယ်တန်ရှင်တော်ဝိညာဉ်တော်ကသင်ထဲမှာအသက်တကားမှမရဘူးတဲ့အားကိုထည့်ပေးလာလိမ့်မယ် မထမပဲလန်းဆန်းသွားလိမ့်မယ်အားနဲ့ပြည့်သွားလိမ့်မယ်ဆက်ပြီးမျော်လင့်လာနိုင်လိမ့်မယ်တတ်နိုင်တဲ့ဖရာကပြင်ဆင်မယ်အာယူ၍ရဲရင်သောစိတ်နှလုံးရှိတော်ရှိတော်စိတ်နှလုံးမှာအားရှိပါစေစိတ်အားမယော့ပါနဲ့စိတ်ဓာတ်မကြပါနဲ့စိတ်မပြတ်ပါနဲ့ကျမ်းစာကပြောတယ်အာယူ၍ရဲရင်သောစိတ်နှလုံးရှိတော် အားကဖျားရှင်ရှိကယူပါကိုအားနဲ့ကိုကတော့ခဏပဲရတော့ဘုလို့ကျွန်တော်အားနေတယ်ကိုအားနဲ့ကိုဆိုအကြကြီးမမျော်လင့်နိုင်ဘူးဖျားရှင်ရှိကအားယူပါရှင်ဘောလူက
Ngāgu khun āne pīsū sīrā mūtō kharitō āpien, kāt tēnō mūgu tāsua nāi nē lū pio rē kāma, pia shī shī kā tūā khun āyū thārā pīsit. Philippi lē sātō, no? Āne pīsī rē kharitō āpien, kāt tēnō mūgu tāsua nāi nē. Dājau, ām nē yā pia shī shī mā āyū bā jānsā kā pio rē, dītai mē, āyū yu yēn yā tō sēk nā lō, shī lō tā Tawara payagu, myo lin liye, nilo. Sorry. Tawara payagu, myo lin biro ma, nibare. Babyo ni gare. Myo lin jen sele shintangwe bibu byo ni de, jansa. Jode ma, myo lin tare ayari. Se myo lin ma. Habakuk ga, ho lin sin bo ma, habakuk ni ma. Payat kan ngaku abe do main no mumini so bi alin sin mo ga ni phaya ko myo lin ni de di dai me asin myo lin ni de lo be jao tiao si dai ye aset ta ma le myo lin bi ma ni ya aw a yu bi do ma pyin tan ne sait dat ne jao ru set le bwa atat ta ko sat kat nai mo a pi chin na phit par le set bi naw tat jan sa le bo no yoba le ga ni bi do ma le anay nge a pi chin na bo no Yoba Utu Kanji set lay Ange set lay ma. Pilagani sat papa member, no? A general Pyong Lay Jim Mayami. Pim Manswa Amu Tanya go Niye Gala Pat Low. Thikan ye Nebami. Pim Manswa Amu Tanya go Niye Gala Pat Low. Thikan ye Nebami. Tikan yang sesi bu pelajaran kau cik bebasi. Mian lain je amu ma tikan je ne dua ni ba. Jauh dekali ti makan nai no bu. Guna salama tarap ya gu sebi mian lain ba lu biore. Tapi jauh sem mian lain no bu. Sudang bibi payah lete abi bibi thalai. Biro jauh tercari ku tuan mian lain ne. Dekali ayashi ayangan gu dekapa mian lain ne. Takhalin ngwiji gondra shide dugu tuan miyo lene. Dibe maro payago sudang bibi. Payago amu abibi. Bidu abi. Sama miyo lene bu payago. Payalo ma alogo sama sauno bu. Ko tide du, ko kene du. Ko nyanga buare iya. Ko seka buare iya. Ko tuido muka buare iya na gojo salai dua bilo ma. Jau lu saudate. Tawara piyaku kusa jemo no, sinna lo nega ni lue dwa yin dao ma. Paya ma jaiku. Aso amengala apsete. Piyaku miyole nye piyaku kusa jenga, sinna lo nega ni lue dwa yin dao ma. Ma kao mu, da jam hulu, sinna lo nega ni pinye, nga tawara piyaku sinyo nene. Piyaku sakho lo me. Hallelujah. Takha li siya wun piyole de saga jam. Tujuh sejuta jawab ada tu bersih. Saya awam pelai desa kasu, tiada yang kau nyau ne. Payah nak kau patok kucing orang balau nyau ngale. Yang ini je. Saya umi cakap awam pelai ada asyik nak, no. Kalau malam ni ada kanzani ada nerong neri le, tu aku pelai. Pablo le solo. Saya awam jawab le, apa kau nyau na? Kau situ bilai le, bahasa itu mana? Tiada mesti udah me anakami atau kanai dah, itu. Tu bilai dah beri siapa orang? Ha, ini bermata ayam na. Payah sekali yangu baca kat le, no. Nuga pada gu yangu baca kat le. Payah gu tiung me la, degi yang la. Payah gu yang ni ama siapa orang laut atau jauh rumah yang mula, no. Siapa orang tiung mesut kat tiung ni umpian ni apa, no. Payaga yang cingin atas semai sura ya aku coro mayung naik mubsit. Tanjir lo apa yang anak ni ni solusi no? Tide, tapi yang mukhan ni le. Siapa ngah sida caj ya sekar daro nausong cingin saja na cuy lai dosu. Eri sekar so tiang yang na mono. Ake alam pisan lai do. Oi mono, ingkong dua lai do ganine bane tu do apa diwe zali we ah syukur he. Siapa ngah biola biso aku yang belai de. Tapi payahnya nunggu betul. Payah biar sekaku jaro. Jangan lu saya wanted boyong naik bu piasan kau jadi bebas. Ini kama nemu lekna selama macam ni. Ini kama lumiau cincan sama macam ni. Ini cima ah over do amu di ledu macam sama macam ni. Payah nama bongji bebas.
အဲ့လိုပြောလို့ဆရာဝန်တွေကိုမယုံပါနဲ့လို့ကျွန်တော်လုံးဝမပြောဘူးเนาะကျွန်တော်အဲ့လိုမပြောဘူးကျွန်တော်ပြောတာဖယားကိုယုံဖို့ပဲအားပေးတာဖြစ်တယ်ဖယားရဲ့တက်ဆွမ်းနိုင်ခြင်းနှုတ်ကပတ်တော်ကိုလူထက်ဖယားပြောတဲ့စကားကိုပို့ပြီးသိမှတ်ဆွဲလန်းပြီးဒီကာလဆက်လက်မျှော်လင့်ရအောင်ဆက်လက်မျှော်လင့်ရအောင်ဖယားသခင်တတ်နိုင်တယ်အာမင်ဖယားကူညီနိုင်တယ်ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏ဟာလေလုယာ46ခုမြောက်သောဆန္ဒဒါကြောင့်မလို့ယုံကြည်ခြင်းအရာမှာအကောင်းဆုံးအနံထားရအောင်ဒီမှာတော့ယောဘကြီးကသူရဲ့တက်တာပင်မန်းစွာအမှုထမ်းရသောနေ့ရက်ကာလပတ်လုံးသီးခံလျက်နေပါမည်တဲ့သီးခံပါကျောင်းနေနေတာကောင်းကင်ဘုံမဟုတ်လူလောကလောကရန်တရားဆိုတာရှိတယ်ရင်ဆိုင်ရတဲ့ကိစ္စအမျိုးမျိုးရှိတယ်ခန္ဓာထိခိုက်နိုင်တယ်စိတ်ပိုင်းဆိုင်ရာထိခိုက်စရာတွေဖြစ်နိုင်တယ်အမျိုးမျိုးလောကရန်တရားရဲ့တိုက်ခိုက်မှုရှိတယ်။ဒါမဲ့ကိုရောအဖြစ်ဝိညာဉ်ရေးရာမှာတော့အားနဲ့ပြည့်ဖို့ဖြတ်ရှင်ကောင်းချီးပေးပါစေ။မျော်လင့်စရာရှိသည့်များကိုအထူးပဲနှလုံးသားအကျွမ်းမဲ့နဲ့မျော်လင့်လျက်အနံ့နိုင်ဖို့ရန်အားပေးခြင်းပါလေ။နောက်ဆုံးဟေဘရဲကနေပြီးတော့မှတစ်ချက်အားပေးခြင်းလေပေါ့နော်။ဟေဘရဲ10ထဲမှာလည်းတစ်ချက်တို့ကြည့်ရအောင်လို့ဟေဘရဲ10အငယ်35 36ပေါ့နော်ဟေဘရဲဩဝါဒစာအခန်းကြီး10အငယ်35 36ထို့ကြောင့်ကြီးစွာသောအကျိုးနှင့်ရှင်သောသင်တို့၏ရဲရင်သောစိတ်ကိုမစွန့်ကြနှင့်နံပါတ်1လာပြီးနောက်တစ်ချက်ပေါ့နော်ကြီးစွာသောအကျိုးနှင့်ရှင်သောသင်တို့၏ရဲရင်သောစိတ်ကိုမစွန့်ကြနှင့်ဆက်လက်ရှင်သန်ပါမျော်လင့်ခြင်းဆက်လက်ရှင်သန်ပါယုံကြည်ခြင်းဆက်လက်ရှင်သန်ပါစိတ်ချမှုမပြောက်ဆုံးပါစေနဲ့ဖခင်ကိုဆက်လက်ပြီးစိတ်ချပါအဲ့ဒီစိတ်ချမှုပျောက်သွားရင်မကောင်းဘူးဖခင်ကိုဆက်လက်စိတ်ချဖခင်ကိုဆက်လက်ယုံဖခင်ကိုဆက်လက်မျော်လင့်ပါကျွန်တော်ခရီးသွားမယ်ဟိုမှာလိုင်းကားနဲ့သွားမယ်ဆိုနဲ့မလုပ်ရလဲကားပေါ်တက်စီလိုက်ရတာပဲဘောနော်လက်မဝဲတဲ့ကားပေါ်တက်စီလိုက်တယ်ကျောင်းဘာယုံလဲဥပမာအဖြစ်ကျောင်းနေတဲ့မြို့ကနေဘယ်မြို့ကိုဒီကားသွားမယ်စီးသွားမယ်ဘယ်ချိန်ရောက်မလဲလာကြိုးပါကျောင်းယုံနေကျောင်းလိုက်မေးလားဟဲ့ဒီကားမောင်းမဲ့သူကဘယ်သူလဲဟုတ်ပေါ့နော်သူကကားမောင်းတာဘယ်လောက်ကြာပြီလဲဟုတ်ပေါ့နော်ကားမောင်းတာရောတကယ်ကျွမ်းကျင်ရဲ့လားကျွန်တော်အချိန်ချင်းလိုင်းကားတွေလည်းအမျိုးမျိုးစီးခဲ့ပြီးဖြစ်တယ်။ဘယ်တော့မှမေးဘူးလို့လည်းမမေးဘူးပါဘူးနော်။ရုံရုံချီချီနဲ့တက်စီးလိုက်တာပဲ။ကျွန်တော်တခါခံစားရဘူးလားဆိုရင်မှတ်မိတယ်ပေါ့နော်။အဲတော့ရန်ကုန်မှာနေတဲ့အချိန်။ယဟုဖာအမ်မှာကမ့်လို့ဖို့အတွက်ပြင်ဆင်မှုသွားတဲ့အချိန်မှာကျောင်းစီးတာ Hilux ပေါ့နော် Hilux အောင်စစ်တီးရဲ့ကားနာမည်အဲ့တော့အရှိမမလားဂက်စ်ပုံးနေကားထဲမှာပေါ့နော် Hilux အရှိမ၄ပုံး၅ပုံးလောက်ရှိတယ်စီထားတာအဲ့ဒီကနေသွားတာပေါ့နော်အဲ့ဂက်စ်နဲ့သွားတဲ့ကားကားလည်းပြစ်ချက်သိပ် Hilux တော့ယုံကြည်တယ်လीနော်ဒီကားစီးတယ်ဖာအန်ရောက်မယ်ဟိုမှာကဲမတွက်လုံးမယ်အလုံးပြင်ဆင်ပြီးမုရော်ဆောင်ကျွန်တော်မှတ်မိတော့၅ရောက်ထင်တယ်နော်ကျွန်တော်ခရီးသွားကြတာပဲအမှန်လမ်းမှာရောက်တော့နောက်ကဘိန်းပေါက်သွားဘူးကျောင်းဒီဂုံစင်းတစ်ခုပေါ့နော်လူပြည်ပြည်လေးအရှိကြီးပဲဂုံစင်းရပေါ့နော်ပြည်ပြည်နဲ့အဝေးစင်းနဲ့ဂုံဘိန်းပေါက်ပါဘိန်းပေါက်တော့ကားပေါ်မှာလဲလူကတွတ်လို့တွဲလောင်းဘေးလဲတွဲလောင်းဟိုဘက်လဲတွဲလောင်းအနောက်လဲတွဲလောင်းခေါင်းမိုးပေါ်မှာလဲပါတယ်ကျွန်တော်ကတော့ကားထဲမှာနေရရတယ်ဟိုဂက်စ်ပုံးနေနားမှာထိုင်နေတာကားကလူးလာပြီးတော့မှအောက်မှာပုတ်ပြီးတော့မှမိထလောင်ရောမီးလောင်ပြီးတဲ့ပြင်ပါဖြစ်လဲဆိုကားကမှောက်သွားမှောက်ပြီးတော့မှလဲသွားတာပေါ့နော်ဂလုံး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 ဆိုကျွန်တော်မျက်စိစုံမိတ်ထားလိုက်တာပဲနောက်ဆုံးကျွန်တော်တိတော့ကားကဝေါ်ဆိုပြီးတော့အကြာကြီးပဲဆင်းသွားတာပဲဒီဆင်းလို့ဘာတွေဖြစ်နေမှမသိဘူးပြီးတဲ့အခါကျွန်တော်မျက်စိဖွင့်ကြည့်လိုက်တော့ဘေးနားမှာလဲလူကတိတ်မရှိတော့ဘူးအပြစ်အရာမရှိတော့ဘူးအကုန်လုံးကားလမ်းမှာပြန့်ကျဲပြီးတော့မှကားကမီးတောက်နေไฮไลท์ดิအနောက်ကထွက်ရမှာလေပိန်ပြီးတော့မှကျွန်တော်ထွက်လို့
မလွယ်ဘူးအဲ့မှာမီးတောက်နေထွက်ရင်ကျွန်တော်မီးလောင်မှာဘေးဘက်မှာပေါ့နော်အခုဒီပြင်မနာမှာတင်းဥဆရာလောက်တယ်ဆရာဝင်းညွတ်အောင်သူကအပြင်ဘက်မှာလွင့်ပြီးသူရောက်ပြီးမဲ့သူကလမ်းလျှောက်အတင်းငယ်ငါ့ကိုဆွဲပါအောင်ဆိုတော့သူ့ဘေးကနေလာဆွဲထုတ်ပြီးတာကျွန်တော်ခြေောက်တွေလည်းပူနေပြီမိရတောက်ခံနေနော်လောင်နေတာဆွဲထုတ်ဆွဲထုတ်တော့ကြီးစုတော့ပဲအဲ့တော့ကျွန်တော်တော်တော်လေးပိန်တာပေါ့နော်အခုလိုမဝအောင်အဲ့တော့ပိန်ပိန်လေးလူပြိုပဲရှိသေးတာပေါ့နော်ပိန်ညောင်ညောင်လေးဆွဲထုတ်လိုက်တော့အပြင်ရောက်သွားတယ်နောက်မှကျွန်တော်မေးကြည့်တော့အဲ့ကားမောင်းတဲ့သူကကျွန်တော်ပြောချင်တာအဲ့ဒါပေါ့နော်အရင်ကားမောင်းတယ်နောက်ပိုင်းသင်္ဘောလိုက်သွားတာကြာပြီတဲ့ပေါ့နော်အဲသင်္ဘောလိုက်ပြီးတော့မှအဆင်မပြေလားပါလားမသိဘူးကားပေါ်ပထမဆုံးပြန်တက်တာကားနဲ့ကင်းကွာနေတာကြာပြီကားဘိန်းပေါက်ပြီးတော့မှလူတဲ့အချိန်မှာသူကဘရိတ်ကိုနင်းလိုက်တော့ကားတလိခောက်ကိုလဲသွားတာပေါ့နော်ပြောချင်တာကျွန်တော်ယုံလူကြီးကြီးနဲ့တက်စီးလိုက်တာပဲဒါမဲ့ဒရိုင်ဘာကကားနဲ့ကင်းကွာနေတဲ့သူဖြစ်နေတယ်ဒါမဲ့ကျွန်တော်မေးလားမမေးဘူးကျွန်တော်စုံစမ်းလားမစုံစမ်းဘူးယုံယုံကြည်ကြည်တက်လိုက်တာပဲဒါမဲ့လူဖြစ်တဲ့အတွက်ကြောင့်စိတ်ချရတဲ့သူရှိတယ်ကျွမ်းကျင်တဲ့သူရှိတယ်အခုနလိုစိတ်မချရတဲ့ကင်းကွာနေတဲ့သူအမျိုးမျိုးရှိတယ်ဒါမဲ့ကျွန်တော်တို့ရဲ့ဘဝအပ္ပတာကိုမောင်းနှင်လမ်းပြနေတဲ့သူကထာဝရအရှင်ဖရာသခင်ကိုယ်တိုင်ဖြစ်တယ်ယုံကြည်နိုင်ဖို့ဖျားရှင်ကောင်းချီးပေးပါစေခရစ်တော်၌လွဲချော်မှုမဖြစ်စေရဘူးထိခိုက်နစ်နာမှုမဖြစ်စေရဘူးသွားရမယ့်လမ်းခရီးပန်းတုံးတိုင်းရောက်ထိုထာဝရအရှင်ဖရာသခင်ကအကောင်းဆုံးပို့ဆောင်လမ်းပြမိုင်းမမဲ့ထာဝရဖရာသခင်ဟုတ်ပါလေထို့ကြောင့်ကြီးစွာသောအကျိုးနှင့်ရှင်သောဒီတို့ဤရဲရင်ချင်းစိတ်ကိုမစွန့်ကြနဲ့ဖရာပေါ်မှာစယုံမှာမျောလင့်ခြင်းကိုဆက်လက်ရှင်သန်စေပါစိတ်ချမှုမပျောက်ဆုံးပါစေနဲ့ဖရာသခင်အလိုတော်ကိုဆောင်ပြီးမှဂတိတော်အတိုင်းအကျိုးကိုရမိအကြောင်းတိခဏ်ရင်စိတ်ရှိရမည်ဘုရားဂရိပေးထားပြီအဲဂရိတော်ကိုယုံမှဆွဲလန်းပါဘုရားကဂရိဖြစ်ရအောင်လူမှမဟုတ်တာဘုရားနှုတ်ကပတ်တော်ရဲ့ဂရိတော်အလုံးဟာသင်နဲ့ကျွန်တော်အတွေ့ကျွန်တော်မိသားစုအတွေ့တိုင်းနိုင်ငံအတွေ့ကပါကြီးအတွေ့ဘုရားပြင်ဆင်ထားတဲ့ဂရိတော်တွေအမျိုးမျိုးရှိတယ်ယုံမှရမယ်အဲ့ဒီယုံကြည်ခြင်းရှင်သန်ပါစေအဲ့ဒီယုံကြည်ခြင်းအရာမှာဆက်လက်အာပြုနိုင်ပါစေတခါတည်းကျွန်တော်တို့ကြာလာတဲ့အခါမှာခက်ခဲတယ်ပေါ့နော်အောက်မှာဆိုလို့ရှိရင်မကြာမမြင့်မီရောက်တော်မူလိမ့်မည်ပေါ့နော်သခင်ဘုရားလည်းမကြာခင်ပြန်လာမယ်ကြွလာလက်တန့်တော့ကျွန်မျော်လင့်တဲ့အရာတွေကိုလည်းဘုရားရှင်ကပြင်ဆင်ပေးလိမ့်မယ်မကြာမီရောက်လာလိမ့်မယ်ဟာဘကုတ်မှာဆိုင်တော်လေမြော့လင့်လောအာမင်နောက်မကြပဲဧကံအမှန်ရောက်လာလိမ့်မည်ဆိုင်တော်လေမြော့လင့်လောနောက်မကြပဲဧကံအမှန်ရောက်လာလိမ့်မည်ဒါကြောင့်မလို့ဂဏိနံနဲ့ကျွန်တော်အားပေးခြင်းပါလေယုံကြည်ခြင်းရှိပါမြော့လင့်ခြင်းဆက်လက်ရှင်သန်ပါစေကြောထဲမှာကျွန်တော်ဆုတောင်းထားတဲ့အရာမြော့လင့်ထားတဲ့အရာမှာမယုံတယုံမဟုတ်ဘူးမမျော်လင့်တော့တာမဟုတ်ဘူးဖယားလက်ထဲအပ်ပြီးတခြားသွားမျော်နေတာလည်းမဟုတ်ဘူးသာဝရဖယားကိုပဲဆက်မျော်လင့်မယ်ဖယားပေါ်မှာစိတ်ချမှုမပြောက်ဆုံးမှုဖျားရှင်ကောင်းချီးပေးပါစေဖယားကိုလုံးဝစိတ်ချပါဘာကြောင့်စိတ်ချခိုင်းလဲဖယားဖြစ်လို့ဖယားမှာတော့မှအသက်ရှင်တဲ့ဖယားဖြစ်လို့သင်နဲ့ကျွန်တော်ကိုဖန်ဆင်းတဲ့ဖယားဖြစ်လို့ဂရုတော်တွေပေးထားတဲ့ဖယားဖြစ်လို့သူဖရားပေါ်မှာတင်ဆက်လက်စိတ်ချပါအကျိုးမနှဲစီရဘူးယောမ28မှာခတ်သိမ်းသောအရာဟာတင်ညစ်တညွတ်တဲ့ပြုစုတယ်တခါတည်းမျောလင့်တာနဲ့ဖြစ်လာတာတခြားစီဖြစ်ရှင်ဖြစ်နေလိမ့်မယ်ဒါပေမဲ့သင်အကျိုးအတွက်ဖရားအလုပ်လုပ်နေတယ်ဆိုတာဝန်ခံလိုက်ပါအာမင်ခတ်သိမ်းသောအရာကကျွန်တော်တို့အကျိုးအတွက်တခါလေကျွန်တော်ဒါမျောလင့်နေဒါတဲ့တဲ့မဟုတ်ဘူးတခြားကိစ္စတွေအမျိုးမျိုးလာတယ်ကျွန်တော်အဲ့ဒီတဲမှာဘုရားကကျွန်တော်တို့ကိုတိဆောက်ပေးတယ်အဲ့ဒီတဲမှာဘုရားကကျွန်တော်တို့ကိုရင့်တန်စေတယ်အဲ့ဒီတဲမှာထပ်ပြီးမျောလင့်စေတယ်ဒါကြောင့်ခဏိနှုတ်ကပတ်တော်အဖြစ်အားပေးပါတယ်ကျွန်တော်တယောက်စီရဲ့မျောလင့်ခြင်းကပါတယ်ကျွန်တော်တောင်းတတဲ့အရာပါတယ်စိတ်ကမကြနဲ့စိတ်မပြတ်နဲ့လက်မလျှော့နဲ့မျောလင့်ခြင်းရှင်သန်ပါစေစိတ်ချမှု
မပြောက်ဆုံးမှုဖျားခင်အထူးကောင်းချီးပေးပါစေနှုတ်ကပတ်တော်အဖြစ်မြောက်စီတဲ့အဖဖျားရှင်အထူးပဲဆက်လက်ချီးမြှောက်ကောင်းချီးပေးပါစေလို့အခုချိန်မှာကျွန်တော်အတ္တကိုဆက်ကပ်ရအောင်ကိုရောကျွန်တော်ကျမရဲ့ယုံကြည်ခြင်းကိုအားရှိစေပါမျှော်လင့်ခြင်းကိုဆက်လက်ရှင်သန်စေပါလို့ကျွန်တော်ဆုတောင်းရအောင်တခါလေစိတ်ချတယ်လို့လို့စိတ်မချတယ်လို့လို့ဖယောင်းမှာတွားပြီးတော့เนาะဒါမျိုးမဖြစ်ပါနဲ့စိတ်ချပါဆရာဝန်ပြောတဲ့စကားထက်ဖယားစကားကိုပိုစိတ်ချပါဖယားရဲ့နှုတ်ကပတော်ကိုပို့ပြီးအမိတကယ်ပြုပါဖယားအံ့ဩပွေတော်မူပြုလာပါလိမ့်မယ်မျော်လင့်ရင်းနဲ့ရင်ဆိုင်ရတာစန့်ကျင်ပဲဖြစ်ခဲ့နေရင်လဲဆက်မျော်လင့်ပါဖယားအချိန်ရောက်ရင်အံ့ဩပွေရတောင်းပန်ချမ်းစီသည်ထက်မျော်လင့်သည်ထက်ဒါ၍ကြီးစွာသောအရာသင်ကိုယ်တိုင်မြင်တွေ့ခံစားရပါမယ်။